Hello, alamai mingla ba. Di ka phi yu ma do se ga di ya sama khadikan thoni le wo pya pya pi twa ma phit par de. Akhu de lo pyan le khit sa la de kha lang paw lak kle ne khat do design le go thu pya da ba de. Da le ya lu nge san mi wo ya da paw par de a twa chaung ma lo. Be wit saung ne ma so a sin pye nai me design ni be phit par de. Kae a so yin yo se ne tu tu lai do cha ma no.ဆိုတော့ထိုးဖို့အတွက်ကတော့ဒီရဲ့ပစ္စည်းလေးတော့ပဲပေါ့နော်ရှီရတော့ဦးဟာနာက plain size 3 plain size ကလေးပေါ့နော်အဲ့ဒါလေးကိုထိုးသွားပါမယ် plain size 3 plain 2 plain ဆိုရင်ဗာတစ်စိပ်ပြပြအသုံးပြုလို့ရပါတယ်နော်ဒါဆိုက size အစုံထိုးတတ်အောင်တင်ပြပေးတော့မှာဖြစ်ပါတယ်ကကြီးကလေးလိုမယ်ပြီးတော့ဆိုတော့5 mm ပေါ့နော် 5 mm လိုပါမယ်ဒါကြောင့်ဆိုတော့ဒါပေကျိုးလေးပေါ့နော်ပေကျိုးလိုပါမယ်ကဲအရင်ဆုံးဇေရိုကဖွမီရဲ့အရှိကိုပေါ့နော်ဖွမီရဲ့အရှိကိုဒါဇေရိုကရင်ဆိုင်က32ပေါ့နော်ရင်ဆိုင်32ဆိုရင်နှစ်လက်မောက်လောက်တော့30လက်မပေါ့နော်30လက်မလောက်ဒီထိုးပြရမယ်တကယ်လို့ကိုကရင်ဆိုင်အဲ့လိုမျိုးပေါ့နော်နည်းနည်းအဲဒီတိုင်းကိုနဲ့ fix ကလေးပေါ့နော် fix ကလေးဝင်နေဆိုရင်တော့30လောက်ပဲထိုးပြပေါ့နော်တကယ်ကိုကနည်းနည်းလေးချောင်ချောင်လေးကြိုက်မယ်ဆိုလို့ရှိရင်တော့အဲရင်ဆိုင်32ကွက်တီကိုထိုးခဲ့ပြပါနော်ဖွမီရဲ့အရှိကိုနေတကယ်လို့ဇက်လေးဆိုလို့ချင်းကိုကနည်းနည်းချီချီလေးကြိုက်တယ်ပေါ့နော်နည်းနည်းပေါ့ပေါ့လေးကြိုက်တယ်ဆိုရင်ရင်ဆိုင်34တိုင်းထိုးပြပါတကယ်လို့ fit ကြိုက်တယ်ဆိုရင်34တည်းကနေပြီးတော့နှစ်လက်မအောင်နှုတ်ပေးပေါ့နော်အဲဆိုရင်32လက်မထိုးပြရပါမယ်နော်ကြားဆိုရင်ဇက်တို့ဖွင့်ပြီးစတော့ပါမယ်ဒါကိုရင်ဆိုင်တည်ရပြီဆိုလို့ချင်း size ဆောင်ထိုးလို့ရပြီနော်ရဲ့ size ကိုတော့05 mm တုံးပေးရပါမယ်เนาะ0ကဘာလို့လဲဆိုရင်ချောင်ချောင်လေးထိုးมาဖြစ်တဲ့အတွက်ကြောင့်မလို့ပေါ့เนาะ size ကိုတော့ကြီးကြီးလေးတုံးပေးပါအက်ကလေးကိုကန်လိုက်တယ်ပေါ့เนาะကန်ပြီးတော့0ကဒီရဲ့ဟာလေးကိုဒီလိုမျိုးလေးပေါ့เนาะဒီလိုမျိုးလေးဝိုင်းလိုက်ပါမယ်เนาะဝိုင်းပြီးတော့0ကဒီအပေါက်လေးတွေကိုအက်ကလေးထည့်လိုက်တယ်ပေါ့เนาะထည့်ပြီးတော့0ဖွ့မီလေးကျင့်မယ်ပေါ့เนาะဖွ့မီကို0ကကြတော့ရင် size က32ဆိုရင်0ဖွ့မီကို30လက်မဒီထိုးပေးမယ်ပေါ့เนาะ0ကိုဒီထဲမှာကြတော့32လက်မဒီမ30လက်မဒီမထိုးပဲနဲ့နည်းနည်းဒီပဲထိုးပြပါမယ်เนาะဘာလို့လဲဆိုတော့0ကဒီမှာဒီရဲ့ pattern လေးကိုပဲပြောပြမှာဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော်ဖွမီကိုကတော့ဖွမီရဲ့အရှိကို32လက်မဒီထိုးပြရမှာဖြစ်ပါတယ်နော်ကဲထိုးလိုက်တယ်ဖွမီရဲ့အရှိကိုတော့ဇေရိုက32လက်မဒီထိုးပြရပါမယ်နော်ဒီစကဒါကကြတော့ဇေအစမ်းပေါ့နော် pattern အစမ်းထိုးပြတာဖြစ်တဲ့အတွက်ကြောင့်မို့ပါကဲအဲ့ဆိုရင်ဇေရိုဒီမှာပေါ့နော်ဒီမှာဖွမီလေးထိုးပြီးတွားပြီပေါ့နော်အမှန်ကတော့0ကဖွမီက30လက်မဒီထိုးပြရမှာဖြစ်ပါတယ်အဲလက်မ30ဒီပေါ့နော်ဒီရဲ့လက်မ30ဒီထိုးပြရမှာဖြစ်ပါတယ်ဒါ0လက်မ30လို့ယူဆလိုက်မယ်နော်ယူဆလိုက်ပြီးတွားရင်0ကတပောက်ကိုကြော်ဒုတိယတပောက်မှာပေါ့နော်ဒီအနောက်ကလေးကိုလှန်လိုက်မယ်ပေါ့နော်အနောက်ကလေးကိုလှန်လိုက်ဒီလိုမျိုးခွက်ခွက်ကလေးဖြစ်နေမယ်ပေါ့နော်အဲရဲ့ဖြစ်နေတဲ့အပောက်ကလေးကိုပေါ့နော်0ကတိုင်တူလေးထိုးပြရပါမယ်တိုင်တူလေးထိုးပြမယ်နော်ဇေရိုအနောက်ကိုလှန်လိုက်မယ်ပေါ့နော်ဒီအရှိပေါက်ကိုမဟုတ်ဒီရဲ့အနောက်ပေါက်ပေါ့နော်အနောက်ပေါက်လေးကိုပဲဇေရိုကထိုးပြရမှာဖြစ်ပါတယ်နော်မာတိုင်တူလေးပဲထိုးပြမယ်နော်ဇေရိုပြီးရင်လည်းဒီနားမှာဒီလိုဖူးဖူးလေးဖြစ်နေတဲ့အပေါက်လေးပေါ့နော်ဖူးဖူးလေးဖြစ်နေတဲ့အပေါက်လေးနားမှာတိုင်တူလေးထိုးပြမယ်ဒီဘက်မှာလည်းဇေရိုဒီရဲ့ဖူးဖူးလေးဖြစ်နေတဲ့အပေါက်လေးပေါ့နော်ပေါလီနာမှာပဲတိုင်တူလေးတွေထိုးပြရပါမယ်အမှန်ကတော့ဒါလက်မ30လက်မဒီထိုးပြရမှာနော်ဇေကာဒီယာကိုအတူပဲထိုးပြပေးလိုက်တာနော်ဇေဗီဒီယိုအဆုံးထိတခြားလေးကြည့်ပြီးမှထိုးပြပါနော်ဒါလေးထိုးလိုက်တယ်ထိုးပွားလို့ချင်းဇေတို့ဒီမှာရဲ့နောက်ဘက်ကဟာလေးပေါ့နော်နောက်ဘက်ကလေးကိုထိုးပါမယ်ဟင်နော်အဲ့လိုမျိုးလေးတွေထိုးပြရပါမယ်ကဲနောက်ပေါက်လေးတွေကိုထိုးပေးမယ်ပေါ့နော်နောက်ပေါက်ထိုးရခတ်တဲ့လူလေးရတယ်ဆိုတော့ဒီရဲပေါ့နော်နောက်ပေါက်ကိုမထိုးချင်လို့ချင်းရဆိုတော့ဒီရဲဖွ့မီလေးအပေါက်ကိုပဲယူပေးလို့ရတယ်နော်ပုံမှန်ထိုးနေကြဖောင်ဒေးရှင်းဖွ့မီပေါ့နော်ဆိုတော့ခုမှစထိုးမယ်လူလေးရပါစေအချိန်ခံဗီဒီယိုတင်ထားတာလေးရှိရနော်အဲ့ဒါလေးကိုစေလင့်မှာရှာပြပါမယ်နော်ဆိုရဲ Razer Crochet ရဲ့ YouTube Channel မှာပေါ့နော်ဝင်ကြည့်လို့ရပါတယ်အချိန်ခံရှီထိုးနီးလေးတင်ပြထားပါရနော်အနာမှာဆိုရင်ဇယ်တိုင်တူထိုးနီးတိုင်ရှီထိုးနီးရှီကိုင်းနီးအကိုင်းနီးရစားပြောပြထားပါတယ်နော်ဒီအဆုံးဒီထိုးပြီးခဲ့ပါနော်ဇယ်ရို
ဟိုဟာထိုးတဲ့ခါကျတော့ဖွံ့ဖြိုးအရေးတော့ကမတူဘဲနဲ့ဖြစ်နေမှာပေါ့နော်ဒါတော့ zero ကအတီဒီတော့ပဲပြပါဆိုတော့ဒီ zero နောက်တန်းဒါ row 1ပြီးတော့ row 2တက်ဖို့အတွက် zero ဖွံ့မီလေးသုံးခါပေါ့နော်ဖွံ့မီလေးသုံးခါဒီ point ဒီဘက်ကလေးကိုလှည့်လိုက်တယ်ပေါ့နော်လှည့်ပြီးတော့ရင် zero ကဒီအရှိပေါက်ပေါ့နော်ဒီရဲ့တစ်ပေါက်ကိုမထိုးဘူးဒီရဲ့အရှိပေါက်လေးနာမှာ zero တိုင်ရှည်လေးထိုးပေးပါမယ်နော်တိုင်ရှည်လေးထိုးပေးမယ်အပေါ်တင်မယ်တင်ဝိုင်ဒီပေါက်လေးတဲ့ဟုတ်တယ်မယ်လူမျိုးလေးယူမယ်ယူပြီးတော့ရင်နှစ်ကျိုးလွတ်မယ်နောက်ထပ်နှစ်ကျိုးလွတ်မယ်ပေါ့နော်ဒီပေါက်လေးတွေထည့်မယ်လိုမျိုးလေးယူမယ်နှစ်ကျိုးလွတ်မယ်နောက်ထပ်နှစ်ကျိုးထည့်မယ်ပေါ့နော်နောက်ကလော်ထုံးမယ်ပေါ့နော်ကြည့်အားဆိုရင်ဇီရိုဒီမှာလိုမျိုးလေးထိုးခဲ့ပြီပါနော်ဇီရိုဒီဆုံးဘတ်အဆုံးဘတ်ဒီထိုးလာခဲ့ပြီရပါမယ်ဇီရိုဒီမှာရူ2ရဲ့အဆုံးနာလေးဒီပေါ့နော်ဒါကိုဇီရိုအရှိကို30လက်မလောက်ယူစားထားပြီနော်30လက်မလာယူစားတာပြီးတော့ထိုးပေးပါအမှန်ကတော့တကယ်ထိုးရမှာက30လက်မဒီထိုးပေးရမယ်နော်ပြီးရင်ဇေရိုနောက်တဒန်တက်ဖို့အတွက် row 2တက်ဖို့အတွက်ဖွင့်ပြီးတစ်ခါထိုးမယ်ပေါ့နော်ဇေရိုကတိုင်တူတဒန်ပြီးတော့ရင်တိုင်ရှည်တဒန်တိုင်ရှည်တဒန်ပြီးရင်တိုင်တူတဒန်ထက်လာမယ်ပေါ့နော်တိုင်တူတဒန်ထိုးဖို့အတွက်တိုင်တူကြတော့ဖွင့်ပြီးတစ်ခါပဲထိုးရဒီဘက်ကလေးလဲပြီးတော့ဒီရဲ့ပထမဆုံးအပေါက်မှာပဲပေါ့နော်ဇေရိုတိုင်တူလေးထိုးပေးရပါမယ်တိုင်တူကကြတော့ပထမဆက်စားရှင်အပေါက်မှာဇေရိုထိုးပေးရမယ်နော်ပြီးရင်နောက်ပိုင်းမျိုးကြတော့ဇီရိုဒီလိုတိုင်တူလေးပဲပေါ့နော်ဇတိုင်းထိုးပြီးတော့အမှားဖြစ်ပါတယ်။ပိုင်းချီထိုးထားတဲ့နေရာလေးမှာဇီရိုတိုင်တူလေးလေးထိုးပေးပါ။နော်ဇီရိုဒီဘက်ထိပ်ထိပေါ့နော်ထိုးခဲ့ပေးပါ။ကျွန်တော်ဇီရိုဒီဘက်ဒီဘက်ထိပ်နာလေးရောက်ပြီပေါ့နော်။ဒီပေါက်လေးထဲမှာထိုးမယ်။ထိုးပြီးတော့ဇီရိုနောက်တဒန်ပေါ့နော်နောက်ထပ်ထပ်ထိုးရမယ်နော်ဒီရဲ့နောက်ဆုံးပေါက်ထိပေါ့နော်ဇီရိုဖွင့်မီ1နှစ်3သုံးခါတက်တာတဲ့အပေါက်ထိထိုးပေးမယ်နော်တကယ်လို့ဖွင့်မီ3ခါတက်ထားတဲ့အပေါက်မှာမထိုးခဲ့ဘူးဆိုရင်ဇီရိုကတိုင်ကြီးကြံခဲ့မယ်ပေါ့နော်အဲဇီရိုရိုးဝါမှာရှိတဲ့အဲဖွင့်မီတိုင်တူအရေးအတွက်တိုင်ပဲပေါ့နော်ရိုး3မှာလည်းရှိရပါမယ်နော်တိုင်တူလေးတွေကတညီလေးဖြစ်နေရမယ်နော်အဲကြောင့်ဇီရိုရည်ရည်ပြီးမှထိုးခဲ့ပေးပါကဲ row 3ပြီးတော့ ਈ ပေါ့နော် row 3ပြီးတော့ရင် zero row 4ထိုးဖို့အတွက်ဖွင့်မီလေး3ခါကျစ်မယ်နော်ဒီတန်း zero တိုင်ရှည်ထိုးတဲ့အတန်းဖြစ်တဲ့အတွက်ကြောင့်မို့ဒီဘက်ကလေးလဲမယ်ဖို့တိုင်ရှည်ထိုးတဲ့ကမှာ zero ပထမတစ်ပေါက်ကိုမယူဘူးဒုတိယပေါက်လေးနာမှာစပြီးတော့ထိုးပေးရမယ်ပေါ့နော်ဒုတိယပေါက်လေးနာမှာစပြီးတော့ထိုးခဲ့ပေးပါပြီးရင်ဒီရှေ့ပေါက်မှာလည်း zero တိုင်ရှည်လေးထိုးပေးမယ်ဟုတ်ရင်ဇီရိုဒီရဲ့တတိယပေါက်မှာလည်းတိုင်ရှိလေးထိုးပေးမယ်ပေါ့နော်အဲ့လိုပါပဲနော်ဇီရိုရူ2နဲ့တူတူပဲပေါ့နော်ထိုးခဲ့ပေးပါဇီရိုဒီဘက်ထိတ်ဆုံးရောက်လို့ချင်းပြန်ပြီးတွေ့ပါမယ်နော်ဒီဘက်တိုက်တီထိုးပေးပါကဲနော်ဇီရိုဒီမှာတိုင်ရှိလေးလေးဒီဘက်တိုက်တီထိုးခဲ့ပေးမယ်ပေါ့နော်နော်တိုင်ရှိကတော့ဇီရိုတိုင်တူထိုးထားတဲ့အတန်းအဆုံးဒီပေါ့နော်ထိုးပေးရမှာဖြစ်ပါတယ်နော်ထိုးပြီးတော့ရင် zero ဒါ row 4ပြီးတော့ row 5တက်ဖို့တော့ဖွင့်ပြီးတခါချင်းမယ်တိုင်ချီပြီးတော့ရင် zero ကတိုင်တူထိုးမှာပေါ့နော်ဒီဘက်လေးလှည့်လိုက်တယ်လှည့်သွားရင် row တိုင်တူထိုးမယ်ဆိုရင် zero ကဒီရဲ့ပထမအပေါက်ထဲမှာပဲ zero ပေါ့နော်တိုင်တူလေးထိုးပေးရပါမယ်တိုင်ချီနဲ့မတူပေါ့နော်တိုင်ချီမှာကြတော့ဖွင့်ပြီးတောင်းခုထိုးတဲ့ဟာကို zero ကတိုင်ချီလေးတစ်ခုဆိုပြီးတော့ယူစားလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးထိုးပေးပါနော်ဒီဘက်အဆုံးနာလေးဒီထိုးခဲ့ပေးရပါမယ်နော်ဒီဘက်အဆုံးနာလေးဒီထိုးပေးမယ်ထိုးပြီးရောဇီရိုဒီမှာဖွင့်ပြီးတောင်းကူထိုးထားတဲ့အပေါက်ကတတိယပေါက်မှာပေါ့နော်ဇီရိုတိုင်ထိုးလေးထိုးပေးမယ်နော်အဲ့နာအပေါက်ကိုမကြံခဲစေနဲ့နော်နောက်မှဆိုမညီမညာဖြစ်သွားလိမ့်မယ်ကဲအလားပေါ့နော်တိုင်ထိုးထိုးပြီးတော့ရင်ဇီရိုတိုင်ရှည်ထိုးဖို့အတွက်ဖွင့်ပြီးလေးတောင်းခါထိုးရဲပေါ့နော်ဖွင့်မီတုံးကဒူပိုင်းဒီဘက်ကလေးကိုလှည့်တယ်ပြီးရင်ဒီရဲ့ဆက်ဆက်ထိုးထားတဲ့ပေါက်မှာမထိုးဘူးဒီရဲ့အရှိပေါက်လီနာမှာတိုင်ချီလေးစပြီးတော့ထိုးပေးမယ်ပေါ့နော်ကဲအဲ့လိုမျိုးလေးပဲပေါ့နော်ထိုးခဲ့ပေးပါအာဇီရိုအမှန်ကတော့ဒါ30လက်မလို့ယူစားပြီးပေါ့နော်ဇီရိုနံလက်မတော့ပဲညော့ပေးတာအဆင်ပြေပါရဲ့နော်ရင်ဆိုင်တရာမှာနှစ်လက်မပဲနှုတ်ပေးလိုက်ပါကဲအဲဆိုရင်ဇီရိုထိုးခဲ့ပေးမယ်နော်
အဲ့ဒါဆိုတော့ဒီမှာအရှိကတော့20နဲ့မှ9ပေါ့နော်20နဲ့မှ9လက်မအထိရှိပါတယ်နော်29လက်မအထိရှိပါတယ်ဇက်ရရင်ဆိုင်က32ရှိရပေါ့နော်32ကိုမှဇက်29ဒီပဲထိုးပေးရပေါ့နော်အဲကိုကတုံးဟိုပါလက်မအဖြစ်3လက်မလောက်ပဲနှုတ်တယ်ပေါ့နော်ဒါလို့ကိုကဒီထက်နည်းနည်းဟိုပါပေါ့နော်ဇက်တို့က small size ထိုးမှဖြစ်တဲ့အတွက်ကြောင့်မလို့ဇက်ကဒီမှာ29လက်မအထိပဲထိုးလိုက်တယ်ပေါ့နော်ကိုရရင်ဆိုင်က30နဲ့မှ4ဆိုလို့ရှိရင်တော့ဇက်တို့31လက်မလောက်ထိထိုးပေးလို့ရှိရင်တော့ရပါတယ်နော်လက်မနှုတ်လဲရတယ်3လက်မနှုတ်လဲရတယ်ပေါ့နော်ဒါတော့ကိုအဆင်ပြေတယ်လို့ယူလို့ရပါတယ်ကိုတိုင်လေးရနော်ကိုကြိုက်နှစ်သက်တယ်လို့ယူလို့ရပါတယ်ကဲဒီရဲ့အရှိကိုကြတော့ဇေက6လက်မပေါ့နော်6လက်မတိထိုးပေးတယ်ဇေကခါတူထိုးမှဖြစ်တဲ့အတွက်6လက်မပေါ့နော်တကယ်လို့ကိုကခါလီနည်းနည်းရှည်ထိုးခြင်းလဲဆိုရင်9လက်မ10လက်မလောက်တိယူထိုးလို့ရပါတယ်နော်ပြီးတော့တဲ့အခါမှာဇေကဒီလိုမျိုးလေးပေါ့နော်အလဲကြကြလေးဖြစ်အောင်လို့ဒီလိုခောက်လိုက်ပါမယ်ကဲဇေရိုဒီမှာညီညီညာညာလေးခောက်လိုက်ပါတယ်တကယ်လို့ကိုကညီမညီကြည့်ရှင်တယ်ဆိုရင်ဒီဘက်ကတိုင်ရှည်ဘယ်နှတိုင်ရှိတယ်ဒီဘက်မှာတိုင်ရှည်ဘယ်နှတိုင်ရှိတယ်တိုင်ရှည်ရှိတဲ့တိုင်ရှည်နှစ်ခုလုံးမှာညီနေရမယ်ပေါ့နော်ကဲအဲ့ဆိုရင်တော့မှန်ပါတယ်ကဲဇေကဒီမှာဖြစ်ဒီမှာခောက်နေတဲ့အရာတက်တဲ့လေးကိုမှာဇေကဒီမှာမက်ဂျစ်ကလေးနဲ့မှတ်လိုက်ပါတယ်နမကျိတ်လေးနဲ့မှတ်ပြီးတော့ပြီဆိုရင်ဇက်ကဒီဘက်ကအချမ်းလေးကိုအရင်ထိုးလိုက်မယ်ပေါ့နော်အဲဒီဘက်တချမ်းထိုးတာတော့ဇက်ဘယ်လိုထိုးရမလဲဆိုတာပြမယ်နော်ကဲဇေဒီဘက်တချံထိုးပြီးတော့ပြီပေါ့နော်ဒီဘက်တချံထိုးပြပါမယ်ဒီဘက်တချံကလည်းဒီဘက်နဲ့အတူတူပဲပေါ့နော်ကဲအတူတူပဲဖြစ်တဲ့အတွက်ကြောင့်မို့ဇေကဒီထောက်နာလေးရနေစပြီးရောပေါ့နော်အရှိလေးကိုအရင်တက်လိုက်ပါမယ်နော်ဒီထောက်နာလေးမှာဒီမှာပေါ့နော်ဇေတို့ဒီဘက်အချမ်းနဲ့တူတူပဲနော်ထိုးတာတော့အော်ဇေတို့ပြောမှာဇေတကူပြောဖို့ကြံနေရပေါ့နော်ဒီကနေလေရှစ်လက်မတိရပါဇေတို့တိုင်တူအတန်းလေးမှာအဆုံးတက်တယ်ပေါ့နော်အတန်းအပြစ်ကတော့ဒီမှာဇေကိုဒီရဲ့တိုင်ရှည်ကနေတိုင်ရှည်အတန်းတိုင်တူတန်းနေစရည်တယ်ပေါ့နော်တတန်းနှစ်တန်း3 4 5 6 9 10 11 12 13 14 13တန်းပေါ့နော်13တန်းရှိပါတယ်ကဲအဲ့ဆိုရင်ဇေရိုဒီမှာဒီနာလေးမှာဇေရိုစပြီးရောထိုးပါမယ်နော်ဒီနာလေးကနေစပြီးရောထိုးပါမယ်ထိုးဖို့အတွက်ဒီထဲမှာဇေဒီရဲ့နော်ဒီရဲ့ဆက်စပ်ပေါက်လေးထဲမှာဇေကအက်ကလေးကိုအရင်ထည့်လိုက်ပါမယ်နော်အက်ကလေးကိုထည့်လိုက်မယ်နော်ထည့်ပြီးတော့ပြီဆိုရင်ဇေရိုကဒါလေးကိုဒီလိုမျိုးလေးယူလိုက်တယ်ပေါ့နော်ယူပြီးတော့ဒီအထဲကိုထည့်လိုက်ပါမယ်နော်ဇေရိုဒီမှာဒီတဲ့ဥထည့်လိုက်မယ်နော်ထည့်ပြီးတော့ပြီဆိုရင်ဇေရိုဒီဂျိုးလေးကိုပေါ့နော်ဒီဂျိုးလေးကိုဇေရိုဒါကိုဒီလိုမျိုးအရင်စီးလိုက်မှာပေါ့နော်ရှီလိုက်ပါမယ်ရှီလိုက်တဲ့အခါမှာဇေရိုပို့ပြီးတော့ခိုင်းသွားတယ်ပေါ့နော်ပြီးရင်ဇေရိုဒါလေးကိုဒီလိုမျိုးလေးပြန်ယူတယ်ပေါ့နော်ယူပြီးတော့ရင်ဇေရိုဖွင့်မီလေးသုံးခါပေါ့နော်ဖွမီလေးတောင်းခါထိုးပေးလိုက်မယ်ဖွမီတောင်းခါထိုးပြီးတော့ရင်ဇရုကဒီဘက်မှာနည်းနည်းလေးဒီဘက်အချမ်းလေးကိုနည်းနည်းလေးစောင်းသွားမှာဖြစ်တဲ့အတွက်ကြောင့်မို့ဇရုဒီအရှိပေါက်လေးမှာပေါ့နော်တိုင်ရော့လေးထိုးပါမယ်တိုင်ရော့ဆိုတော့ဒီမှာနှစ်ကြိုးရှက်မယ်နော်တင်မယ်ပြီးရင်ဒီရှိပေါက်မှာလည်းဒီလိုမျိုးလေးထုတ်မယ်ပြီးရင်နှစ်ကြိုးလွတ်မယ်ဒီမှာတောင်းကြိုးတင်နေမှာပေါ့နော်အပေါ်မှာအလာရောတခါလေးကလော်ထုတ်လိုက်တယ်နော်ပြီးရင်ဒီရှေးပေါက်ဒီမှာတော့ဇေတော့ကတိုင်ရှည်လေးဒီစတိုက်ပေါ့နော်အရှိရပတန်တိုင်းဒီပဲတိုင်ရှည်လေးဒီစတိုက်ထိုးပြီးတော့ပါမယ်အာဇေတော့ဘယ်ဒီထိုးရမလဲဆိုတော့ဒီရဲ့မှတ်ချက်နာမှာမှတ်ထားတဲ့ဒီပေါ့နော်ဒီနာလေးရောက်တဲ့ဒီထိုးခဲ့ပြီပါကဲဇေရိုတိုင်ရှည်လေးဒီနာလေးဒီထိုးခဲ့ပြီရပေါ့နော်ဇေရိုမှတ်ချက်နာရောက်တဲ့အထိလေးထိုးခဲ့ပြီရပါမယ်နော်မှတ်ချက်နာရောက်တဲ့အထိထိုးခဲ့ပြီပါအာဇေရိုဒီမှာတော့ဒီရဲ့မှတ်ချက်ထိုးထားတဲ့အပေါက်လေးပေါ့နော်ဒီပေါက်လေးနဲ့ရောက်တဲ့ဒီဇေရိုတိုင်ရှိလေးထိုးခဲ့ပြီးမယ်နော်အာဇေရိုဒီဘက်ချိုင်းဘက်အချမ်းမှာတော့ဇေရိုမစားလဲရရပေါ့နော်အဲ့တော့ဖွမီလေးတစ်ခုကျစ်တယ်ပေါ့နော်နောက်တစ်တန်းတက်ဖို့အတွက်ပြီးရင်ဒီဘက်ကလေးလှည့်လိုက်ပါတယ်လှည့်ပြီးတော့ရင်ဇေရိုကဒီရဲ့ပထမအပေါက်လေးထဲမှာပဲဇေရိုတိုင်တူလေးထိုးရမယ်ပေါ့နော်တိုင်တူလေးထိုးမယ်ဒီရှေးပေါက်မှာလည်းတိုင်တူလေးထိုးမယ်ပေါ့နော်ပတန်ကတိုင်တူတန်းတိုင်ရှိတန်းတိုင်တူတန်းဖြစ်တယ်ပေါ့နော်အဲအတိုင်းလေးပဲထိုးပေးရပါမယ်ဇေရိုဒီဘက်ထိတ်နာလေးရောက်လို့ရှိရင်ဇေရိုပြန်ပြီးတွေ့ပါမယ်နော်
ကဲဇေထူလာဒီဘက်ထိတ်နာလေးတီးရောက်ပြီပေါ့နော်ဒီဘက်ထိတ်နာလေးဒါကကြတော့ဇေတို့လေပင်ပတ်ချန်လေးပေါ့နော်အဖက်နာလေးမှာဇေတို့ကဒီနားမှာတိုင်ရော့စားတာတဲ့တတိုင်နဲ့ဒီရဲ့တိုင်ရှည်လေးဖွင့်ပြီးသုံးကားစ်တာတဲ့တတိုင်လေးကျန်နေပေါ့နော်အဲ့လေးကိုဇေတို့ကတိုင်ရော့လေးထိုးပြီးမှဖြစ်တဲ့အတွက်အပေါက်လေးထဲမှာအဲ့လိုထည့်တယ်ထိတ်ပွားရင်ဒီရဲ့ဖွင့်ပြီးသုံးခုစ်တာတဲ့သုံးပေါက်မြောက်လေးနားမှာဇေတို့အက်ကလေးကိုဒီလိုမျိုးလေးထည့်တယ်ပေါ့နော်အပေါ်ရောဇရုကရှီသုံးကျိုးတင်နေလို့ချင်းတခါတည်းဒီလိုမျိုးလေးလွတ်လိုက်မယ်ပေါ့နော်လွတ်ပြီးသွားရင်နောက်တဒန်းတက်ဖို့ပေါ့နော်ဒါ row 1 row 2ပေါ့နော် row 2ပဲဒါပါနောက်တဒန်းတက်ဖို့အတွက်ဖွ့မီလေးသုံးခါတိုးတယ်ဒီဘက်ကလေးကိုလှည့်မယ်ပေါ့နော်လှည့်တယ်ဒါ row 1ကအတိုင်းဒီဘက်ဇရုကဒီဘက်ကလေပင်ဖက်ချမ်းဖြစ်နေတဲ့အတွက်ဇရုစားပေးရမယ်ပေါ့နော်စားပြီးမှဖြစ်တဲ့အတွက်ဇရုဒီရဲ့ပထမတိုင်းရှိမှဆိုရင်တော့ဒီပထမတစ်ပေါက်ကိုမထိုးဘူးပေါ့နော်ဒီရဲ့ဒုတိယပေါက်လေးနောက်ကနေစားပြီးတော့ဇရုတိုင်းရောလေးထိုးပေးရပါမယ်ပြီးရင်ဇရုဒီရှေ့ပေါက်မှာလဲတိုင်ရော့လေးထိုးပေးမယ်ပေါ့နော်ပြီးရင်တုံကျူလောင်းလွတ်လိုက်မယ်ကလော်ထောက်လိုက်တယ်ပေါ့နော်ထိုးပြီးတော့ရင်ထုံးစံအတိုင်းဒီရှေ့ရပေါက်တီကိုတော့ဇရုတိုင်ရှည်လေးပဲထိုးခဲ့ပေးမယ်ပေါ့နော်အော်ဇရုဒီဘက်ထိတ်နားရောက်တဲ့ဒီအေးထိုးခဲ့ပေးပါနော်ဒီဘက်ထိတ်နားရောက်ရင်ပြန်ပြီးတွေ့ပါမယ်ကဲဇရုဒီမှာဒီဘက်ထိတ်ရောက်တဲ့ဒီထိုးလာပေးမယ်ပေါ့နော်ထိုးလာပေးပါတယ်ဘောနော်ဒီနာမှာတိုင်တို့ထိုးထားတဲ့ဒီပေါက်လေးထဲမှာတိုင်ရှည်လေးထိုးမယ်ဘောနော်ကဲဒါ row 3ဘောနော် row 3ပြီးတော့ရင် row 4ကျဖုတ်မိလေးတစ်ခါထိုးတယ်ဒီဘက်ကလေးကိုလှည့်လိုက်တယ်ဘောနော်လှည့်ပြီးတော့ရင်ဒီရဲ့ဆစပေါက်လေးထဲမှာဘောနော်ဇေရိုတိုင်တို့လေးထိုးပေးတယ်ပြီးရင်ဇေရိုဒီရှေ့ပေါက်လေးနားမှာတိုင်တို့လေးဒီစတိုက်ဘောနော်ထိုးခဲ့ပေးပါဇေရိုဒီဘက်ထိရောက်တဲ့ဒီထိုးခဲ့ပေးဘောနော်ဒီဘက်ထိရောက်လို့ရှိရင်ဇေရိုပြန်ပြီးတွေ့ပါမယ်ကဲဒီမှာပေါ့ဇေရိုတိုင်တိုလေးဒီဘက်ထိတ်တီထိုးလာပြီရယ်နော်ထိုးလာပြီးတော့ရင်ဇေရိုဒီနားမှာဒီနားမှာဇေရိုတိုင်ရော့ထိုးထားတဲ့အားလေးတစ်ခုပေါ့နော်ပြီးရင်ဇေရိုဖွင့်ပြီးသုံးကားတက်ထားတဲ့သုံးပေါက်မြောက်ဖွင့်ပြီးဒီနားမှာဇေရိုကတိုင်တိုလေးတစ်ခုပေါ့နော်ကဲပြီးရင်ဒီမှာသုံးခုတင်နေဇေရိုကလည်းလွတ်လိုက်တယ်ပေါ့နော်ဒါ row 4ပါကဲဒီတိုင်းလေးပဲစားပြီးရမယ်ပေါ့နော်ခဏနေ row 5ကျလို့ရှင်နေဖွင့်ပြီးသုံးကားတက်တယ်ပြင်ဇေရိုဒီဘက်ကလေးလဲပြီးွားရင်ဒီရဲ့တပောက်ကိုမထိုးเนาะဒီရှေးပေါက်လေးနားမှာထိုးမယ်နှစ်ကျိုးကိုရှာနာမယ်ပြီးရင်ရှေးပေါက်လေးမှာထိုးမယ်နှစ်ကျိုးသုံးကျိုးတင်နေမှာပေါ့เนาะသုံးကျိုးလောက်အောင်ကလော်ထောက်လိုက်တယ်ပြီးရင်တိုင်ရှိလေးဒီဘက်ထိုးမယ်ပေါ့เนาะဟုတ်ပဲတိတ်တိတ်ကဲပြီးွားလို့ရှင်အဲ့လိုမျိုးလေးပဲထိုးလာပြီးမယ်ပေါ့เนาะဘလောက်ရောက်တဲ့အထိထိုးပြရမလဲဆိုတော့ဇေရိုကချောလမခွဲလာပေါ့နော်ချောလမခွဲရောက်တဲ့ဒီထိုးခဲ့ပြီပါနော်ဒီဘက်ကတော့ထုံးစံအတိုင်းလေးပဲစားသွားပေးရမယ်နော်ဇရုထိုးလာတာဒီနာနေဒီထိုက်ဒီပေါ့နော်ချောလမခွဲနာမရောက်ခင်ပေါ့နော်ဇရုဘယ်နှတန်းလဲဆိုတော့ဇရုတင်းနေဒီကနေစားရည်လိုက်မယ်နော်10 3 4 5 6 9 10 10 11 12 13 14 15 16 18တန်းပေါ့နော်18တန်းမြောက်လေးနားမှာ2တန်းမြောက်ကနေစပြောဇေရိုကတိုင်ရော့ထိုးပြီးစရာမလိုတော့ဘူးပေါ့နော်တိုင်ရော့မထိုးပြီးပဲနဲ့ဇေရိုဖွင့်ပြီးလေးတစ်ခါထိုးတယ်ဒီဘက်ကလေးကိုလှည့်လိုက်တယ်ပေါ့နော်လှည့်ပြီးတော့ရင်ဇေရိုတိုင်တိုလေးဒီပေါ့နော်တိုင်တိုလေးဒီထိုးပြီးရပါမယ်ဆရာတော်ဒီနားမှာ17တိုင်းပေါ့နော်17တိုင်းကြံတဲ့ဒီထုတ်ခဲ့ပြီးမယ်ပေါ့နော်ကိုရဲ့ကိုတိုင်းပေါ်မူတည်ပြီးရောဒီနားလေးမှာတိုင်တူရေတွက်ဒီတိုင်ရှိရေတွက်ဒီကကွဲပြားနေပါလိမ့်မယ်နော်ကဲပြီးတော့ရင်ဇရိုဒီထိတ်နားလေးဒီထုတ်ခဲ့ပြီးမယ်နော်တိုင်တူလေးတွေကိုဇရိုဒီပေါက်မှာတိုင်တူထိုးမယ်စားစရာမလိုတော့ဘူးပေါ့နော်ဇရိုဒီမှာတိုင်ဖွမီတုံးကိုထိုးတိုင်းညမှာလည်းတိုင်တို့ထိုးမယ်နောက်တန်းတက်ဖို့အတွက်ဖွမီတုံးကထိုးတယ်တိုင်ရှည်ကိုကြတော့ဇရုဒီရှေးပေါလီနာမှာတိုင်တို့တိုင်ရှည်ဒီထိုးမယ်စားကြမလို့တော့ဖြစ်တဲ့အတွက်ကြောင့်မို့ဇရုကဒီတိုင်းပဲတိုင်ရှည်လေးပဲထိုးပြအောင်ပါပဲနော်ဒီဘက်ထိတ်ဒီထိုးလာပြီပါကဲဇရုဒီရဲ့စုံနာလေးဒီကိုတိုင်ရှည်လေးပဲထိုးပေးမယ်ပေါ့နော်ပြီးရင်ဖွမီတခါတက်မယ်ဇရုဒီဘက်ကိုလဲမယ်တိုင်တိုလေးထိုးမယ်တိုင်တိုလေးကိုအဆုံးထိထိုးလာပေးပါမယ်နော်ဒီဘက်ရောက်တဲ့ဒီထိုးခဲ့ပေးပါကဲဇေရိုတိုင်တိုလေးထိုးလာတယ်ပေါ့နော်ဒီရဲ့ဖွင့်ပြီးတုံးကထိုးထားတဲ့နားလေးဒီပေါ့နော်တိုင်တိုလေးထိုးပေးမယ်ပြီးတော့ဇေရိုကဖွင့်ပြီးလေးတစ်ခါချစ်လိုက်တယ်ပေါ့နော်ချစ်ပြီးတော့ရင်ဇေရိုကကြည်ကတိနဲ့ဖြတ်လိုက်ပါမယ်ဖြတ်လိုက်မယ်ဆွဲပြီးတော့ဒါလေးတို့ဆွဲလိုက်မယ်ပေါ့နော်စုစုပေါင်းသူ့ရဲ့အရှိလေးရပေါ့နော်ရှိလေးရတော့08လက်မကျော်လောက်တော့ရှိမယ်ပေါ့နော်ဒီ
မှာခုနှစ်လက်မလောက်တော့ရှိတယ်ခုနှစ်လက်မပေါ့နော်ခုနှစ်လက်မရှိပါတယ်ကိုယ့်ရဲ့ဂျိုင်းပေါ်မူတည်ပြီးတော့ထိုးပေးပေါ့နော်ရှုကြတော့ဂျိုင်းပေါက်ကျဲလို့ရှင်တော့ရှစ်လက်မကိုယ့်လက်မလောက်ဒီထိုးခဲ့ပေးလို့ရပါတယ်နော်ကဲဇာတို့ကဒီလိုမျိုးလေးရမယ်ပေါ့နော်အလေမှာဒီဘက်နှစ်ချမ်းလုံးကိုလည်းအဲ့လိုစင်တူလေးထိုးပေးမယ်ပြီးရင်အလေမှာແລະເລມາທູບໂຕຈະເດສະໂລດີນາມາດາອດີຍແຊປောက်ລີບໍເນາະດີບັນປောက်ຫມົກດາມັດຖ້າແດປောက်ດີປောက်ລີບໍເນາະດີປောက်ລີນາມາສະໂລຊາຢູ່ໄລໄປແດມາຊາຢູ່ໄລແດເນາະຢູ່ປີຕໍ່ປີສໍຍິນສະໂລດີອັກກະລີດີແຈອໂຈລີຢູ່ໄລແມ່ບໍເນາະດີມາຈະເດສະໂລກາຕັນຍໍດີທູຊຽມບໍ່ລູບໍເນາະຕັນຍໍທູຊຽມບໍ່ລູဟုတ်လေဆိုတော့ဇေရိုကဒီဘက်မှာဘာမှဒါနောက်ကျောချမ်းဖြစ်တဲ့အတွက်ဒီတိုင်းပဲပေါ့နော်ဖုန်မီလေးတုံးကထိုးပြီးတော့ဇေရိုဘက်ကိုဟိုဘက်ထိတ်တီကိုတဲ့ထိုးလာပြီးမယ်ပေါ့နော်တိုင်ချီလေးဒီပဲထိုးခဲ့ပြီးပါနော်တိုင်ချီလေးလေးဒီဘက်ထိတ်တီထိုးခဲ့ပြီးပါဇေရိုဒီဘက်ထိတ်နာရောက်လို့ရှိရင်ဒီနာလေးရအောင်ပေါ့နော်ဒီနာလေးရအောင်ပြန်တွေ့ပါမယ်ကဲဇေရိုဒီဘက်ထိတ်နာလေးဒီထိုးခဲ့ပြီးရပေါ့နော်ဇရိုဒီမှာမှတ်ချိန်နာမရောက်ခင်တပေါက်ပေါ့နော်အဲ့ရပေါက်နာလေးဒီထူခဲ့ပေးရပါမယ်ကဲပြီးတော့လို့ရှိရင်ဒါကတော့ဒီတိုင်းပဲထူပေးရမှာတဲ့ပဲထူပေးရမှာပေါ့နော်ပြီးရင်ဖွမီလေးတစ်ခါထိုးတယ်တိုင်တူလေးဒီထူပေးမယ်ပေါ့နော်ဟိုဘက်ထိတ်တီကိုတိုင်တူလေးဒီပေါ့နော်ထူခဲ့ပေးရပါမယ်နော်အဲကဲဝဇဲတူကဒါကိုဒီရဲ့အရှိကိုပေါ့နော်ဒီအလေတဲကဒီရဲ့ဟာရဲ့အရှိကိုခြောက်လမခွဲလောက်ရောက်တဲ့အထိထိုးပေးမယ်ပေါ့နော်ဇရုခြောက်လမခွဲရဲ့လောက်ရောက်ရင်ပြန်ပြီးတော့တွေ့ပါမယ်နော်ကဲဇရုဒီမှာခြောက်လမဒီပေါ့နော်ခြောက်လမဒီထိုးခဲ့ပေးပါတယ်ဒါကတော့အတန်းအဖြစ်ဆိုရင်တော့ဇရုကဘယ်နှတန်းဆိုဆက်ခွန်ပေါ့နော်ဆက်ခွန်နှစ်တန်းဖြစ်ပါတယ်ပြီးတော့ပြီဆိုရင်ဇေရိုကဒီဘက်မှာရှိတယ်ပေါ့နော်ဒီဘက်မှာဆိုရင်ဇေရိုကတိုင်ချီလေး7တိုင်ပေါ့နော်7တိုင်ရှိပါတယ်1 4 6 8 10 11ပေါ့နော်7တိုင်ရှိတဲ့နေရာမှာဇေရိုကဒီမှာပေါ့နော်အဖွမီလေးတစ်ခါချစ်တယ်ဒီဘက်ကလေးလည်းပေါ့နော်လှည့်ပြီးတော့ရင်ဒီမှာတိုင်တူလေးတဲ7တိုင်ထိုးရမယ်ပေါ့နော်7တိုင်ထိုးရမယ်3 4 5 6ခုနှစ်9 10 17เนาะဇေရိုဒီမှာတိုင်တူလေး17တိုင်ထိုးလိုက်တယ်เนาะထိုးပြီးတော့ပြီဆိုလို့ရှိရင်ဇေရိုကဖွမီလေးထိုးမယ်ပေါ့အဖွမီလေး3ခါထိုးမယ်ပေါ့เนาะဖွမီလေး3ခါထိုးပါရင်ဒီဘက်ကလေးကိုလှည့်လိုက်မယ်ပေါ့เนาะလေဘွားရင်ဇေရိုဒီမှာတိုင်ရှည်လေးပေါ့နော်တိုင်ရှည်လေး7တိုင်ထိုးပေးရပါမယ်။နင်အဲ့လိုမျိုးဒီလိုမျိုးလေးမထိုးရှင်နေရရနော်။အာလေပင်နားလေးမှာပါဟိုကဖြစ်ရှင်လို့ပေါ့နော်ဝေါ်ဝိုက်လေးဖြစ်ရှင်လို့ပါ။လေပင်လေပင်ကိုဒီတာအတိအထိယူမယ်ဆိုရင်တော့ထိုးပေးလို့ရရနော်။ဇေဝေါ်ဝိုက်လေးဖြစ်ရှင်လို့ဒီဘက်တီထိုးခဲ့ပေးနော်။ကဲပင်ဇေရိုဒီဘက်တီပေါ့နော်ထိုးခဲ့ပေးပါမယ်။เออซะชิดาเนซุสักกูบ่เนาะเจอพุ่มมีตะคาโดเดดิบักกะเลียวแล่เดป่ายโตลีโดไปแม่บ่เนาะรู20ดีบ่เนาะเจอโทบิยาบาเมบ่าวแล่ซุเจอชิชันเนตุตุเว่บ่เนาะโทบิยาบาเมอะมาเอ็งจีอ่ะฟิกลีဖြစ်နေมาบ่เนาะเจอดิบักดิโทบิบาแกเจอดิเยနောက်ซုံးปาวดิบ่เนาะพุ่มมีโดดาเลต้องปาวเหมียวลีดิเจอโทบิยาบาเมเนาะထိုးပြီးတော့ရင်ဖွမီလေးတစ်ခါချစ်ပြီးတော့ဇေရိုကက်ချီကလေးနဲ့ဖြတ်လိုက်ပါမယ်နော်ကဲဒီဘက်နာမဒီလိုလေးထိုးပြီးတော့ရပါတော့ထိုးပြီးတော့ဇေရိုဒီဘက်ထိတ်ကိုလည်းဒီဘက်နဲ့တူတူပဲဖြစ်အောင်ထိုးပေးရမယ်နော်ကဲဇေရိုဒီမှာပေါ့နော်ဒီနောက်ချမ်းနှစ်ချမ်းလုံးရောလိုမျိုးလေးထိုးပေးလိုက်တယ်ပြီးရင်ဒီလိုမျိုးလေးပေါ့နော်ထိုးပြီးတော့ပြီဆိုရင်ဇေရိုကဒီပေါ်လေးကိုဆက်မယ်ပြီးရင်လက်အပိုင်းလေးထိုးပေးမယ်ပေါ့နော်ဒီဘက်ကိုလည်းအဲ့လိုပဲအပေါ်ဆက်မယ်လက်တစ်ပိုင်းထိုးပေးမယ်ပေါ့ရစဲကဒီဘက်တစ်ချမ်းကိုအရင်ဆန်းထိုးမယ်ပေါ့နော်နောက်တစ်ချမ်းကျရင်ပြန်ပြီးတော့ထိုးပေးပါမယ်ထိုးပြပါမယ်ကဲရစဲဒီဘက်တစ်ချမ်းတော့ဆက်ပြီးသွားပြီပေါ့နော်ဒီအပေါ်နဲ့လက်ကလေးနဲ့ထည့်ပြီးသွားပါပြီကဲရစဲတို့ဒီဘက်တစ်ချမ်းကိုဆက်ပါမယ်နော်ဆက်ဖို့တော့ရစဲတို့ကဒီဘက်နာမှာဟိုဘက်မှာပြောင်းပြန်အနေဒါလေးနဲ့နော်ဒီမှာဒါကအသက်ဆုံးဇေရိုကဒီလိုမျိုးလေးယူလိုက်မယ်ပေါ့နော်ဒီဘက်ကနေဆက်ရပါမယ်ကဲဒီဘက်ကနေဆက်ပြီးတော့ဆက်မယ်နော်
ဒီနာလီနဲ့ဇရိုဒီဒီဘက်တက်တက်ဒီပေါ့နော်ဘက်ထိတ်ဆောင်ပေါလီနာမှာယူလိုက်မယ်ယူပြီးတော့ရင်ဇရိုဒါလေးကိုရှီလေးကိုဒီပေါက်တဲ့ထိုးထည့်လိုက်တယ်ပေါ့နော်ထိုးထည့်ပြီးတော့ပြီဆိုရင်ဇရိုကလူမျိုးဖွင့်မိလေးတစ်ခါချက်လိုက်တယ်ပေါ့နော်ချက်ပြီးတော့ရင်ဇရိုကဒီရဲ့ဒုတိယပေါလီနာကနေပြီးတော့စပြီးတော့တိုင်တူလေးထိုးမယ်ပေါ့နော်ကဲလို့ကနှစ်ဖက်လာဝှစ်ရှင်နေဆိုရင်တော့ချက်ကော်လီနဲ့ထိုးပြီးပေါ့နော်ချက်ကော်လီနဲ့ထိုးပြီးတော့ဝှစ်ပေးလို့ရပါတယ်အဲထိုးပေးလို့ရပါတယ်ချက်ကော်လီနဲ့ထိုးရင်တော့နှစ်ဖက်လာပုံစံလိုမျိုးဖြစ်နေပါမယ်ဇေယဘာလို့လဲဆိုဒီကြိုးတွေကိုတခါတည်းဖွဲ့ရှင်နေပုံဖြစ်လို့ပေါ့နော်ဒီနောက်ကကြိုးလေးတွေကိုပါတခါတည်းဖွဲ့ပြီးလိုက်ပါတယ်နော်တိုင်တူကကြတော့ဇေလိုကချီဖွဲ့ရတာအဆင်ပြေပေါ့နော်ကဲအဲဆိုရင်ဇေလိုဒီမှာတိုင်တူလေးတွေထိုးပေးပါမယ်။နောက်ကကျိုးတွေအကောင်လုံးကိုတခါတည်းဆွဲပြီးတော့ဖွက်သွားပေးရနော်။နော်။ဇရိုဒီဘက်ထိတ်တီပေါ့နော်ထိုးလာပေးပါ။ကဲထိုးပြီးတော့ပြီပေါ့နော်ဒီထိတ်တီထိုးလာပြီးတော့ဆိုရင်ဖွင့်မီလေးတခါထိုးလိုက်တယ်။ထိုးပြီးတော့ဇရိုဖြက်လိုက်မယ်ပေါ့နော်ဖြက်လိုက်မယ်။ဒီအောက်ကကျိုးတွေကိုကြတော့ဇရိုအကောင်လုံးကိုကကြီးနဲ့ဖြက်လိုက်မယ်ပေါ့နော်။ဖြတ်ပြီးတော့ပြီဆိုရင်ဇရိုဒါလေးကိုဒီလိုမျိုးလေးလန့်လိုက်မယ်ပေါ့နော်အသေးလန့်လိုက်ပါမယ်အသေးလန့်ပြီးတော့ပြီဆိုရင်ဇရိုကဒီအောက်ကနေပေါ့နော်ဒီအောက်ကနေစပြီးတော့ဒီရဲမကြိတ်ကိုဖြုတ်လိုက်လို့ရရင်နော်ဒီရဲမကြိတ်မှတ်ထားတဲ့အပေါက်လီနာကနေစပြီးတော့ဇရိုတိုင်တူလေးပေါ့နော်တိုင်တူလေးတွေပတ်ပတ်လေးကိုထိုးပြီးတော့ပါမယ်ဖွင့်မီလေးတစ်ခါထိုးမယ်ဒါချိုင်းပေါက်လေးပေါ့နော်ဖွင့်မီလေးတခါထိုးပြီးတော့ရင်ဇရိုဒီရဲ့ပက်ပက်လေးကိုပေါ့နော်တိုင်တူလေးထိုးပြရပါမယ်။နားမှာတိုင်တူလေးထိုးမယ်။ပြီးရင်ဇရိုကဒါနှစ်ခုတက်ထားတိုင်ရှည်ပေါ့နော်တိုင်ရှည်နားမှာတိုင်ရှည်တစ်တိုင်မှာဇရိုကဖွင့်မီလေးနှစ်ခါနှစ်ခါထိုးပြရမယ်နော်ဖွင့်မီတစ်ခါပြီးရင်ဇရိုဒီရဲ့ပေါက်လေးပေါ့နော်ဒီရဲ့ထိတ်ဆောင်ပေါက်လေးနံပါတ်တစ်ခါဇရိုဒီမှာတိုင်ရှည်လေးဖွင့်တိုင်ရှည်တစ်ခုမှာတိုင်တူနှစ်ခုစီထိုးပေးမယ်ပြီးရင်ဇရိုဒါတိုင်တူထိုးထားတဲ့အတန်းလေးပေါ့နော်တိုင်တူထိုးထားတဲ့ပေါက်မှာတိုင်တူတစ်ခုနော်ပြီးရင်ဒါတိုင်ရှည်ရောက်လိုက်တိုင်ရှည်ထိုးထားတဲ့ပေါက်မှာဆိုရင်ဇရိုကတိုင်တူလေးနှစ်ခုထိုးပေးရမယ်ပေါ့နော်တစ်ခုပြီးရင်ဒီထိတ်ဆောင်ပေါက်မှာတစ်ခုနှစ်ခုနော်ပြီးရင်တိုင်တူထိုးထားတဲ့အတန်းလေးနားမှာတစ်ခုနော်ပြီးရင်ဒါတိုင်ရှည်ထိုးထားတဲ့အတန်းလေးနားမှာဟုတ်ပါတော့အဲ့လိုမျိုးလေးတွေ sorry တောင်းဝင်ဝင်နေထိုးပြရမယ်ပေါ့နော်ကဲဒီတိုင်းဒီပဲပေါ့နော်ထိုးခဲ့ပြီပါဇရိုးကဒီရဲ့ပက်ပက်လေဦးပေါ့နော်ဒီရဲ့ပက်ပက်လေဦးထိုးခဲ့ပြီရပါမယ်နော်ဒီဘက်ထိတ်ဒီပေါ့နော်ဒီနားလေးရရင်ပြန်တွေ့ပါမယ်ကဲဇရိုးဒီမှာပက်ပက်လေဦးတိုင်တူလေးတွေထိုးပြီးတော့ပြီဆိုရင်ဇရိုးဒီရဲ့နောက်ဆုံးနေရာလေးပေါ့နော်ဒီနာလီမှာဇရိုကဒီနာလီမှာပေါ့နော်ဒီနာလီမှာဇရိုချက်ကော်လင်းပေါ့နော်ချက်ကော်လီထိုးပါမယ်အော် sorry တိုင်တူလေးထိုးမယ်ထိုးပြီးတော့လို့ရှိရင်ဒီနာမှာချက်ကော်နဲ့မထိုးဘဲနဲ့မစဲကအဲတန်းကိုထက်တက်လိုက်မယ်ပေါ့နော်တိုင်တူပြီးတော့ရဆိုတော့ဇရိုကတိုင်ရှည်တက်မှာဖြစ်တဲ့အတွက်ကြောင့်မို့ဇရိုဒီနာလီပေါ့နော်ဒီနာထက်တက်တဲ့အချိန်မှာဇရိုကတိုင်ရှည်နဲ့တက်မှာဖြစ်တဲ့အတွက်ကြောင့်မို့တပင်ကိုတချို့ကိုအပေါ်တင်လိုက်တယ်ပေါ့နော်ပြီးရင်ဇရိုတိုင်တူဆက်စပ်ထိုးထားတဲ့အပေါက်ကလေးထဲမှာပေါ့ဇရိုကတိုင်ရှည်လေးထိုးလိုက်တယ်ပေါ့နော်တိုင်ရှည်လေးဆိုပွားရင်နမကြိတ်လေးနဲ့မှတ်ပါနော်ဒီမှာတိုင်ရှည်ထိုးထားတဲ့နေရာလေးကိုမကြိတ်ကလေးနဲ့မှတ်လိုက်မယ်ဇရိုချက်ကော်နဲ့မထိုးပေါ့နော်အဓိကဇရိုဒီတိုင်းပဲတိုင်ရှည်လေးပဲပပတ်လေဦးပေါ့နော်ပပတ်လေဦးထိုးပေးသွားပါမယ်ဒီနာမရဲ့ဇရိုတိုင်ရှည်လေးထိုးမယ်နော်ဒီနားမှာလည်းတိုင်ရှည်လေးထိုးမယ်ဇရိုကဒီရဲ့တိုင်တူထိုးထားတဲ့နေရာလေးအကုန်လုံးပေါ့နော်ပက်ပက်လေးကိုတိုင်ရှည်လေးအေးလေးပေါ့နော်ဒီရဲ့တိုင်ရှည်လေးတွေထိုးခဲ့ပြရပါမယ်နော်ကဲဇရိုဒီမှာပက်ပက်လေးကိုတိုင်ရှည်လေးတွေထိုးလာရပေါ့နော်တိုင်ရှည်လေးထိုးပြီးတော့ရင်ဇရိုကဒီနားလေးပေါ့နော်ဒီရဲ့နားလေးမှာမကြိတ်ရှိတ်ထားတဲ့နားလေးပေါ့နော်မကြိတ်ရှိတ်ထားတဲ့နားလေးမှာဇရိုကဒီနားလေးဒီပေါ့နော်တိုင်ရှည်လေးထိုးတယ်မကြိတ်ရှိတ်ထားတဲ့နားလေးနားမှာဇရိုကတိုင်တူလေးစထိုးမယ်ပေါ့နော်နော်စထိုးမယ်တိုင်တူလေးထိုးတယ်ထိုးပြီးတော့ရင်အတိုင်တူထိုးထားတဲ့နေရာလေးကိုဇရိုမကြိတ်ကလေးနဲ့ပြန်မှတ်လိုက်မယ်ပေါ့နော်မကြိတ်ဒီနဲ့မှတ်ပြီးွားရင်ဇရိုကဒီမှာတိုင်တူလေးဒီပဲထိုးပြရမယ်ပေါ့နော်ပပတ်လေးကို
ပြီးရင်အမတ်ချိတ်နာရောက်လို့ရှိရင်အမတ်ချိတ်ထူထားတဲ့နေရာလေးနားမှာဇတို့ကတိုင်ရှိထပ်ထုံမယ်ပေါ့နော်ပပတ်လေကိုတိုင်တိုလေးတွေဇတို့ထုတ်ခဲ့ပြရပါမယ်နော်ကျေဇရဒီမှာတိုင်တိုလေးတွေပဲပေါ့နော်ပပတ်လေးကိုထုတ်ခဲ့ပေးပါတယ်တိုင်တိုလေးတွေထုတ်ပြီးတော့ပြီဆိုရင်ဇရကဒီမှတ်ချိတ်မှတ်ထားတဲ့နေရာလေးပေါ့နော်ဒီရဲ့မှတ်ချိတ်မှတ်ထားတဲ့နေရာလေးမှာဇရကတိုင်ရှည်လေးပေါ့နော်တိုင်ရှည်လေးထုတ်ပေးပါမယ်ပြီးရင်တိုင်ရှည်ထိုးထားတဲ့နေရာလေးမှာမှတ်ချိတ်မှတ်ပေးပေါ့နော်အဲ့လိုမျိုးပေါ့ပေါ့နော်တိုင်တိုတန်းတိုင်ရှည်တန်းနဲ့ပေါ့နော်တူတူပါပဲပတ်တန်းတော့ပေါ့နော်တကယ်လို့ကိုအဒီနာမှာတိုင်တိုမထိုးရှင်ဘူးဆိုရင်လည်းတိုင်ရှည်လေးတွေကြီးပဲပေါ့နော်ထိုးပေးလို့ရပါတယ်နှစ်တန်းလုံးပေါ့နော်ကဲအဲ့လိုမျိုးတန်တူတတန်းတန်ရှိတတန်းနဲ့ထုတ်ခဲ့ပြီပေါ့နော်ကိုလိုရှင်နဲ့အရှိရောက်တဲ့အထိထုတ်ခဲ့ပြီပါအာဇယ်ဒီဘက်မှာပေါ့နော်ပြောချင်တာတကူကကြာဇယ်ဒီနားလေးထီကိုပဲပေါ့နော်ဒီဘက်လက်မှာကြာဒီနားလေးထီကိုပဲဇယ်တန်တူနဲ့ထုတ်ခဲ့တယ်ကျန်တဲ့ဟာတွေကိုအကောင်လုံးဇယ်တန်ရှိနဲ့ထိုးထားရပေါ့နော်ဇယ်တို့ဒီမာရီယာရဲ့ဆိုရင်1 4 6 80 12 14 16 17 20ပေါ့နော်20အတန်း20တိကိုကဇေကတိုင်ရှိတိုင်တို့နဲ့ထိုးပြီးတယ်ကျန်တဲ့တိုင်မျိုးတော့ဇေကတိုင်ရှိနဲ့ပဲထိုးထားပြီးတယ်ပေါ့နော်ကြရဆိုရင်ဇေတို့အတန်း20တိကတိုင်တို့တိုင်ရှိနဲ့ပဲထိုးခဲ့ပြီးပေါ့နော်တကယ်လို့ကတိုင်ရှိနဲ့ပဲထိုးရှင်တယ်ဆိုလည်းရတယ်ပေါ့နော်ကိုလိုရှင်တဲ့အရှိရောက်လို့ရှင်ဇေတို့ပြန်ပြီးတွေ့ပါမယ်နော်ဇေတို့ဒီမှာလက်ကကိုလိုရှင်တဲ့အရှိပေါ့နော်ကိုလိုရှင်တဲ့အရှိရောက်ပြီဆိုလို့ရှင်ဇေကဒီမှာဖွ့မီလေးပေါ့နော်ဖွ့မီ sorry ဒီမှာချက်ကော်လေးနဲ့ပေါ့နော်မအဆင်ပြေတဲ့နေရာလေးမှာရှက်ကော်လေးနဲ့ပိတ်ပြီးတော့ဖွင့်မိတခါကြစ်ပြီးတော့အဆုံးတက်လိုက်တယ်ပေါ့နော်ဒါတော့ဇေရိုလက်လဲပြီးသွားပြီပေါ့နော်ဒီဘက်နာလဲပြီးသွားပြီဘက်နာလဲပြီးသွားပြီဆိုတော့ဇေရိုကဒီဘေးတောက်လျှောက်ကိုအကွက်လေးတွေကွတ်မယ်ပေါ့နော်အကွက်လေးတွေကွတ်မယ်အကွက်လေးတွေကွတ်ဖို့ဒါဇေရိုကပပတ်လေကိုပေါ့နော်ပပတ်လေကိုဇေရိုတိုင်တူလေးတွေပေါ့နော်တိုင်တူလေးတွေလိုက်ပြီးတော့ထိုးပြပါမယ်ဇေရိုဒီကနေစပြီးထိုးပြပါမယ်ကဲဇရိုအကုတ်ကလေးကုတ်မယ်နော်အကုတ်လေးတွေကုတ်ဖို့အတွက်ဇရိုဒီမှာတိုင်တူလေးတွေပပတ်လေးကိုထိုးမယ်ပေါ့နော်ထိုးဖို့တည်းအရင်ဆုံးဇရိုဒီရဲ့ပထမပေါက်လေးပေါ့နော်ဒီရဲ့ပေါက်လေးထဲမှာဇရိုအကလေးကိုထည့်လိုက်တယ်ပေါ့နော်ထည့်ပြီးတော့ရင်ဇရိုဒီကျိုးလေးပါအကလေးဖွက်သွားမယ်နော်ဟုတ်ကဖွက်မီလေးတစ်ခါထိုးမယ်ပေါ့နော်ဖွက်မီလေးတစ်ခါထိုးပြီးသွားပြီဆိုရင်ဇရိုကဒီရဲ့အပေါက်လေးထဲမှာပဲဇရိုတိုင်တူလေးထိုးပြီးပါမယ်နော်ဟမ်တိုင်တူလေးထိုးပေးမယ်ပြီးတော့လို့ချင်းဇရိုဒီရဲ့အပေါက်လေးထဲမှာပေါ့နော်ဒီရဲ့ရှေ့ပေါက်လေးထဲမှာဇရိုကတိုင်တူလေးတစ်တိုင်ပေါ့နော်ဇရိုလက်မှာထိုးတဲ့လိုမျိုးလေးပဲပေါ့နော်တိုင်တူလေးဒီပဲထိုးပေးရပါမယ်ဇရိုပြီးတော့လို့ချင်းဒီပေါက်လေးထဲမှာတိုင်တူတစ်တိုင်တစ်တိုင်ပြန်ဇရိုဒီရှေ့ပေါက်မှာတိုင်တူတစ်တိုင်တိုင်ရှင်နားမှာဇရိုကတိုင်တူလေးနှစ်တိုင်ပေါ့နော်နော်နားမှာတိုင်တူတစ်တိုင်တိုင်ရှင်နေရာမှာတိုင်တူလေးနှစ်တိုင်ထိုးပေးမယ်တိုင်တူနေရာမှာကျတော့ဇရိုတိုင်တူလေးတစ်တိုင်သာထိုးပေးပါမယ်နော်ကျေဇရိုအဲ့လိုမျိုးလေးပေါ့နော်ပပတ်လေးကိုထိုးပြရပါမယ်ကျေဇရိုဘယ်လိုထိုးမလဲဆိုဒီတောက်လျှောက်ပေါ့နော်ဒီတောက်လျှောက်ပြီးရင်ဒီနာလေးတောက်လျှောက်ကိုတိုင်တူလေးတွေပေါ့နော်တိုင်တူလေးတွေထိုးပြမယ်ပြီးရင်ဒီရဲ့ပပတ်လေးပေါ့နော်ဒီအောက်အနာကုတ်တရားစာတိုင်တူလေးတွေထိုးခဲ့ပြီးမယ်ပြီးရင်ဒီနာလေးရံပြန်တွေ့ပါမယ်နော်ကျေဇရိုဒီမှာပပတ်လေးဦးပေါ့နော်ဒီနာပပတ်လေးဒီနာပပတ်လေးဦးပေါ့နော်ဒီအောက်ပပတ်လေးဦးတိုင်တူလေးတွေထိုးလာပြီးရေပေါ့နော်ဇရိုဒီနာလေးဒီရောက်ပြီပေါ့နော်အစနာလေးကိုပြင်ရောက်လာပြီ။နော်အစနာလေးကိုပြင်ရောက်ပြီဆိုရင်ဇရုကဒီနာလေးပါပေါ့နော်။တိုင်တူလေးတွေထိုးပေးမယ်။ကျန်တဲ့ပေါက်လေးပေါ့နော်။ပြီးရင်ဇရုကဒီနာလေးပေါ့နော်။ဒီစထိုးထားတဲ့ပေါက်ဒီနာမှာတိုင်တူလေးတစ်တိုင်ထိုးတယ်ပေါ့နော်။အနာမှာတိုင်တူနှစ်တိုင်ဖြစ်သွားမယ်ပေါ့နော်။နှစ်တိုင်ဖြစ်ပြီးွားရင်ဖွင့်မီလေးတစ်ခါချစ်တယ်ပေါ့နော်။ချစ်ပြီးတော့ရင်ဒီနာလေးမှာဇရုချက်ကော်လီနဲ့ပေါ့နော်ချက်ကော်လီနဲ့ပိတ်လိုက်မယ်နော်ပိတ်ပြီးတော့ရင်ဇရိုကဖွတ်မီလေးပေါ့နော်ဒီနေတော့ဖွတ်မီလေးသုံးခါထိုးတယ်ဖွတ်မီလေးသုံးခါထိုးပြီးတော့ရင်လေးခုပေါ့နော်လေးခုစပိုက်ထိုးပေးပါမယ်ဒီနေတော့ဒါကိုဇရိုတိုင်ချီတိုင်လို့ယူစားလိုက်မယ်ပေါ့နော်တိုင်ချီလေးလေးခုထိုးလိုက်မယ်
เนาะเลขูโทรพี่ตัวยินพ่อมีนี่ตะคา2คา3คาบ่เนาะพ่อมีนี่3คาโทรพี่ว่ารอ1เนี่ย3 3บ้าหมี่ยวลีนามาบ่เนาะ0ก็แชกกอลีบ่เนาะแชกกอลีโทรพี่ไล่ไปได้แชกกอลีโทรพี่ว่ายินดีชีปอกลีนามา0ต่ายชีลีบ่เนาะต่ายชีลีโทรมั้ยต่ายชีลี4ต่ายเปลี่ยนโทรพี่มั้ยบ่เนาะตะต่ายนะต่ายဒီလိုမျိုးလေးရမယ်ပေါ့နော်နှစ်တိုင်း3တိုင်း4တိုင်းနော်တိုင်းချီလေး4ခါတို့ပွားရင်ဖွင့်မိလေးတနေတော့တုံးခုထိုးမယ်ပေါ့နော်တကယ်လို့ဒါလေးကိုဇေတို့ကကြီးကြီးလေးထိုးချင်တယ်ဆိုရင်ဖွင့်မိလေးလေးကိုထိုးပေးလို့ရရပေါ့နော်ဇေဖွင့်မိလေးကိုထိုးပြီးတော့လောက်ပြပါမယ်လေခုတို့ပါတော့1အဲမစရို1နဲ့တောင်းဒီ4ပေါင်းမြောက်လီနာမှာဇေရိုချက်ကော်လီနဲ့ပေါ့နော်ပြေးလိုက်ပါတယ်လိုမျိုးဆိုဇေရိုဒီလိုကြည့်ကြည့်လေးရမယ်ပေါ့နော်ကဲအဲ့လိုမျိုးပေါ့နော်ကိုလိုရှင်နဲ့ဖူအရွယ်စားလေးရောက်တဲ့ဒီထိုးပေးလို့ရပါပြီပေါ့နော်ကဲ1နဲ့တောင်းခုပဲရှာလေးရအောင်နော်ကိုထိုးရှင်တလို့ထိုးပေးလို့ရပါတယ်3 4 0 4ခုလေးထိုးလိုက်မယ်ပေါ့နော်လေးခုထိုးလိုက်တယ်ထိုးပြီးတော့လို့ရှင်ဇေကဒီမှာအကြီးရောမကြိုက်ဘူးတတိလေးပဲကြိုက်တာဖြစ်တဲ့အတွက်ဇေတို့ဖွင့်မီလေး3ခါပဲပေါ့နော်3ခါထိုးတယ်ထိုးပွားရင်ဇေတို့3ပေါင်းမြောက်လီနာမှာဇေတို့ချက်ကော်လီနဲ့ပိတ်တယ်ပေါ့နော်ချက်ကော်လီနဲ့ပိတ်လိုက်မယ်နောက်ပိတ်ပြီးတော့ရင်ဒီရှိမှာတိုင်ချီလေးတွေပဲထိုးပေးမယ်တိုင်ချီလေးလေးတိုင်းပေါ့နော်ထိုးပေးပါအာဇေရိုဒီပပတ်လေပေါ့နော်ဒီနာလေးဒီပပတ်လေကိုထိုးခဲ့ပြီပါပေါ့နော်တိုင်တူထိုးခဲ့တယ်ပပတ်လေပေါ့နော်ပပတ်လေကိုထိုးခဲ့ပြီပါဒီအောက်ဖက်တရောပေါ့နော်ဒီဖက်ရအောင်ပြန်တွေ့ပါမယ်အာဇေရိုဒီမှာပေါ့နော်ဒီနာလေးမှာဇေရိုဒီမှာဒီကြီးပေါ့နော်ထိုးလာပွားကြီးတင်းနဲ့တောင်လေးလေးခုထိုးပြရခါမှာဇေရိုဒီလိုမျိုးလေးထိုးလိုက်တယ်ပေါ့နော်ထိုးပွားလို့ရှိရင်ဒီဂျာလေးထဲမှာပေါ့နော်ဇေရိုဒီနာလေးထဲမှာရစရထူတာတဲ့အပေါက်ပေါ့နော်ဖွင့်မီတုံးပါမြောက်လီနာမှာဇေရိုချက်ကော်လီနဲ့ပိတ်လိုက်တယ်ပေါ့နော်ချက်ကော်လီနဲ့ပိတ်ပြီးတော့ဖွင့်မီလေးတကာထိုးပြလိုက်ပါတယ်နော်ခါထိုးပြီးတော့ပြီးရင်ရှီလေးတွေကိုလိုက်ဖွာလိုက်ပါပေါ့နော်ဇေလက်ကိုလည်းအတိုင်းလေးပဲပေါ့နော်တိုင်တူတကာထိုးထားတယ်တိုင်တူတကာထိုးထားတယ်ပြီးတော့ဇေရိုဒီမှာပေါ့နော်ဒီလိုမျိုးအတွန့်တွန့်လေးတွေလိုက်ထည့်လိုက်တယ်လက်နှစ်ဖက်လုံးပေါ့ပေါ့နော်လိုမျိုးလေးထည့်လိုက်ပါတယ်ကဲအဲ့ဆိုရင်ဇေရိုဒီမှာတော့ကြိုးလေးတက်ဖို့အတွက်ပေါ့နော်ဒီနားလေးမှာရှုံကြိုးလေးတက်ဖို့အတွက်ကြိုးလေးထိုးပါမယ်ကဲဇေရိုအရင်ဆုံးရှီလေးကိုကလိုက်မယ်နော်ရှီကမိတော့ရင်ဇေရိုဖွင့်မိလေးပေါ့နော်မာဖွင့်မိလေးထိုးမယ်ပေါ့နော်1 2 3 4ကြိုးကြတော့ဇေအဆိုင်ကတိတိလေးနဲ့ပဲထိုးလိုက်မယ်နော်SI3 MN နဲ့ပေါ့နော် Z3 MN နဲ့ထိုးပါမယ်ထိုးမယ်နော် Zero အရှိလေးကိုအရင်ကန်လိုက်မယ်ကန်ပြီးတော့ရင် Zero ဒါလေးကိုဒီဘက်တည့်ထည့်မယ်ပေါ့နော်ထည့်ပါရင် Zero ဖွင့်မီလေးထိုးမယ်နော်ဖွင့်မီလေးထိုးတယ်ဖွင့်မီလေးထိုးမယ်ပေါ့နော် Zero 3 MN နဲ့ဖွင့်မီလေးထိုးပါမယ်ကိုလိုရှင်ရဲ့အရှိရတဲ့ဒီဖွင့်မီလေးတွေကိုထိုးခဲ့ပေးပါနော်ကိုလိုရှင်နဲ့ရှိရတဲ့ဒီဖွင့်မီလေးကိုထိုးခဲ့ပေးပါ။မာဇေရိုကိုလိုရှင်နဲ့အရှိရောက်တဲ့ဒီပေါ့နော်ထိုးခဲ့ပေးပါတယ်။ကိုလိုရှင်နဲ့အရှိရောက်ပြီဆိုရင်ဇေရိုကရှက်ကော်လေးတွေပေါ့နော်ရှက်ကော်လေးတွေထိုးပြီးတော့ပါမယ်။နော်တပောက်ကျော်ဒုတိယပောက်လေးမှာပေါ့နော်ဇေပြအနည်းကပြပါမယ်။ဇေရိုဒီရဲ့တပောက်ကိုကျော်ပေါ့နော်ဒီရဲ့တပောက်ကိုကျော်ပြီးတော့ဒုတိယမြောက်ပောက်လေးနာမှာပေါ့နော်ဇေရိုရှက်ကော်လေးနဲ့ထိုးပေးပါ။ချက်ကော်လီနဲ့ထိုးပေးရပါမယ်နော်။နော်အဲ့လိုမျိုးလေးတွေထိုးပေးပါ။အဆုံးထိကိုထိုးခဲ့ပေးပါနော်။ချက်ကော်လီထိုးခဲ့ပေးပါမယ်။ကျဆရာဒီမှာအဆုံးထိထိုးပြီးတော့ပြီပေါ့နော်။အဆုံးထိထိုးပြီးတော့ပြီဆိုရင်ဆရာချက်ကော်လီနဲ့ထိုးလိုက်မယ်ပေါ့နော်။ချက်ကော်လီထိုးလိုက်မယ်။ထိုးတော့ဆိုကကြည်လေးနဲ့ဖြတ်လိုက်ပါမယ်။ကကြည်လေးဖြတ်လိုက်မယ်။ထည့်လိုက်ပါမယ်ဒါရင်ဇေရိုဒီမှာကြိုးလေးရလိုက်ပါเนาะကဲအခုဆိုရင်ဇေရိုထုတ်လုပ်ပြီးသွားပါပြီเนาะနောက်ထပ်ဗီဒီယိုဒီပုံမှာပြန်ပြီးတော့တွေ့ပါမယ်အားလုံးပဲတတ်တတ်